こんにちは。私を、နံပါတ်18ပေါ့နော်ရောက်သွားပြီနံပါတ်18မှာဆိုရင်သူက ikan bond ပေါ့နော် ikan bond ဆို ikan ဆိုအတွေးတွေအမြင်တွေကိုပြောတယ်အဲ့ဒါနဲ့စာရေးတွေရဲ့အတွေးမြင်နဲ့ဆိုင်တဲ့စာပိုက်မျိုးပေါ့နော်ဒီမှာယုံမိုင်တွေကိုဖတ်ကြည့်မယ်ဆိုရင်ဒန်ရှာနောနာကတဲ့ခေရှောဆူရဟီတိုနီစီတဲ့ဒိုအိုမိုယီမတ်ကာတဲ့ဒီရက်ထားပေါ့နော်ရက်ထားထဲမှာတဲ့ make up ပြင်တဲ့လူတွေရှိမယ်ဟုတ်ပြီနော်ရက်ထားထဲမှာ make up ပြင်တဲ့လူတွေပတ်သက်ပြီးတော့ဘယ်လိုထင်လဲတဲ့အဲ့ဒါဆိုရင်မိကုန်းပေါ့နော်ထိုဤမှာဆိုရင်ခုနိုဘွန်ရှော書いた人は電車の中で化粧すべきではないと言っているかその理由は何かဟုတ်ပြီနော်ဒီအပေါ်ကစာပိုက်ကိုရေးထားတဲ့သူဟုတ်ပြီနော်ဒီစာရေးသူကိုပြောချင်တာပဲဟုတ်ပြီနော်သူက hisha တို့ဘာလို့လဲသုံးတယ်ကွာခိုင်တာဟီတိုတို့လည်းပြောတယ်ဒီစာပိုက်ကိုရေးထားတဲ့စာရေးသူကတဲ့ရက်ထားထဲမှာ make up すべきではないဟုတ်ပြီနော်すべきတဲ့အားလို့ဆိုရင်じゃလှုပ်တင်တယ်လို့ပြောပြီးတော့ဘက်ခီဆိုတာလှုပ်တင်တယ်မလှုပ်တင်ဘူးကိုပြောတာပေါ့နော်စဘက်ခီဒေဝနိုင်ဆိုမလုပ်သင့်ဘူးလို့ပြောတာရက်ထားထဲမှာ make up မပြင်သင့်ဘူးဆိုပြီးပြောထားတာရှိတယ်ပေါ့နော်ဆိုနိုရီကိုအကြောင်းပြချက်ဘာကြောင့်ရက်ထားထဲမှာ make up မပြင်သင့်တာလဲဆိုတဲ့အကြောင်းပြချက်က1လား2လား3လား4လားတဲ့ပြောထားတယ်နံပါတ်1ကကြတော့မာဝါရီနိုဟီတိုကဟီတိုတိုစတဲမီရာတဲ့တေအီနိုင်ယောနိခန်ဂျီရုကရာဟုတ်ပြီနော်ပတ်ဝန်းကျင်ကလူတွေကိုလူတယောက်ဆိုပြီးတော့မမြင်နိုင်ဘူးပေါ့နော်အဲ့လိုမျိုးခံစားရတယ်တဲ့လူတော့မမြင်ရလို့ပေါ့နံပါတ်2ကကြတော့ခေရှောကိုဆူရူနော်ဝါမာဝါရီနိုဟီတိုနီမေဝါကိုခခဲရုခိုးတိုးတက်ကရာဒီ make up ပြင်နေဆိုတဲ့ဟာကပတ်ဝန်းကျင်ကလူကိုမေဝါကိုခခဲရုဆိုအနောက်ရှက်ပေးတယ်ခိုးတိုးဆိုအပြုတ်မှုဒီ make up ပြင်ရထားထဲမှာ make up ပြင်တာကပတ်ဝန်းကျင်ကလူကိုအနောက်ရှက်ပေးတဲ့အပြုတ်မှုဖြစ်တဲ့အတွက်ကြောင့်မလုပ်သင့်တာလားပေါ့နော်နံပါတ်3これから会う人に対して大変失礼なことだからအခုမှတွေ့တဲ့သူအပေါ်မှာဟုတ်ပြီနော်အရန်ရိုင်းတဲ့အပြုတ်ဖြစ်တဲ့အတွက်ကြောင့်မို့လို့တဲ့နံပါတ်4継承する事件を節約するのは女性として恥ずかしいことだからဒီ make up ပြင်မှုအချိန်ပေါ့နော် make up ပြင်မှုအချိန်ကိုတဲ့ချုပ်တာပေါ့နော်ပြောမယ်ဆိုရင် make up ပြင်ဖို့အချိန်ချုပ်နေဆိုတာအမျိုးသမီးတစ်ယောက်အနေနဲ့ရှစ်ဆရာကောင်းတဲ့ကိစ္စတဲ့make up ကိုပေါ့နော်အေးစေးပြင်တင်တယ်ဒါမျိုးလေးပြောတယ်ပေါ့နော်ဒါပေမဲ့လက်ရှိတော့ဒါကိုဖတ်ပြီးတော့လေအဲ့လိုမျိုးအကြံပေးချင်တာကကိုကဒါကြီးကိုထင်ရကိုတွေးပေါ့ဟာငါတော့ဒီလိုခံစားရလို့ဆိုပြီးရွေးတာထက်ပေါ့နော်ဆောင်းဝေးပွဲမှာစာရေးသူရဲ့အတွေးကိုပြောတယ်ဟုတ်ပြီနော်ဒါကြောင့်မလို့ကိုကဒါပါတော့ဒါကြောင့်လို့ထင်ရင်တောင်မှစာရေးသူကထင်နိုင်တာစာရေးသူရဲ့အတွေးကိုပဲပေါ့နော် focus ထားပြီးတော့ဖြည့်တင်နေပေါ့နော်ကို့အတွေးကိုကို့အတွေးရဲ့ကိုယ့်ရဲ့ ikan နဲ့ရွေးတယ်ဆိုရင်မှားဝနိုင်တဲ့အတွက်ဒီစာရေးသူရဲ့ ikan အနေနဲ့ပဲစဉ်းစားပါပေါ့နော်ဟုတ်ဒါဆိုရင်ဒါရှိတော့ဖတ်ကြည့်မယ်ပေါ့နော်ဒီစာရေးသူရဲ့အတွေးအမြင်ကိုသိဖို့ဆိုရင်သူရေးထားတဲ့စာပိုက်ကိုဖတ်ပြီးမှအော် तू ကဘလို့ပါလားဘလို့တွေးနေပါလားဆိုတာကိုကဝန်ခံစားရမှာပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကိုထင်တာကြီးကိုအဖြစ်ကိုရွေးလိုက်လို့မရဘူးပေါ့နော်4လည်းဖြစ်သွားနိုင်တယ်3လည်းဖြစ်နိုင်တယ်2လည်းဖြစ်နိုင်တယ်1လည်းဖြစ်နိုင်တယ်ပေါ့နော်はいအဲ့ဆိုရင်ဒီမှာကိုဖတ်ကြည့်မယ်ပေါ့နော်電車に乗ると継承している女性を時々見かけるရထားစီးပြီဆိုရင်တဲ့継承している女性ဆိုတော့ဒီ make up ပြင်တယ်ရထားထဲမှာပေါ့နော်ရထားစီးပြီဆိုရင်ရထားထဲမှာ make up ပြင်နေတဲ့အမျိုးသမီးတွေကိုတဲ့တစ်ခါတည်းရင်လမ်းတွေ့ရတယ်လမ်းမြင်ရတယ်ပေါ့နော်မိかけるဆိုတော့လမ်းတွေ့ရတယ်ပေါ့ပြီးရင်彼女たちは事件がないんだし他人に迷惑をかけているわけじゃないんだから別にいいでしょと思っているらしいပေါ့နော်အမျိုးသမီးတွေပေါ့နော် make up ပြင်တဲ့အမျိုးသမီးတွေကတဲ့အချိန်ကလည်းမရှိဘူးတခြားလူကိုလည်း迷惑をかけるကနောက်ဆက်ဖြစ်တဲ့ဝါခဲကြနိုင်ဆိုတာအဲ့လိုဖြစ်တာရဲ့လည်းမဟုတ်ပါဘူးဟုတ်ပြီနော်ပြောချင်တာငါတို့အချိန်ကလည်းမရှိဘူးတခြားလူကိုလည်းနောက်ဆက်ပေးနေတာရဲ့လည်းမဟုတ်ပါဘူးဒါကြောင့်မလို့ business ပေါ့နော်ဤဒေရှောပေါ့နော်ရပါတယ်စင်ပြေပါတယ်ဆိုပြီးတော့တွေးနေတဲ့ပုံပါပဲတဲ့確かに忙しい毎日の中で少しでも事件を節約したい気持ちもわかるが私はそれを見ると不快な気持ちになるတဲ့တေးကြတာပေါ့တဲ့ဒီလိုမျိုးနေ့စဉ်အလုံများတဲ့နေ့စဉ်မှာတဲ့နည်းနည်းလေးပဲဖြစ်ဖြစ်ပေါ့နော်အချိန်ကိုချွေတာခြင်းနဲ့စိတ်ကိုနားလေတယ်တဲ့ဒါပေမဲ့私はစာရေးတွေပါနော်ငါကတဲ့စိုးလေးကိုမြည်လို့တော့အဲ့ဒါကိုမြင်ရင်ဆိုအောင် make up ပြင်နေတာတွေကိုမြင်ရင်တဲ့ဖူကိုင်းနာကီမိုချီနီနာတို့တဲ့မတက်မတာခံစားချက်မျိုးဖြစ်တယ်ပေါ့နော်継承は人に会うための準備なので家でするものであり電車ですべきではないねစာရေးတွေကပြောတယ်ပေါ့နော်
make up ဆိုတာကတဲ့တခြားလူတယောက်ယောက်နဲ့ပေါ့နော်make up ဆိုတာလူတယောက်ယောက်နဲ့တွေ့ဖို့အတွက်ကိုလှပအောင်ပြင်ဆင်တာကျွန်းပြီးလောက်တာပဲပေါ့နော်ပြင်ဆင်တာဖြစ်တဲ့အတွက်ကြောင့်နဲ့အိမ်မှာလောက်ရမယ့်အရာဖြစ်ပြီးတော့တဲ့ရထားထဲမှာမလုပ်သင့်ဘူးတဲ့စပယ်ကီတေဝနိုင်မလုပ်သင့်ပါဘူးတဲ့ဒါနံပါတ်1ပထမဆုံးစာပိုင်းမှာပေါ့နော်သူကဒီခေရှောနဲ့ပတ်သက်တဲ့လူတွေမြင်ရတယ်သူတို့စိတ်ကိုလည်းနားလေပေမဲ့ငါအဲ့ဒါကိုတွေ့ရင်စိတ်မသက်မသာဖြစ်တယ်ပေါ့နော်ဘာလို့လဲဆိုတော့ make up ဆိုတာလူတယောက်နဲ့တွေ့ဖို့ကိုလှလှပပပြင်ဆင်တာပဲပေါ့ဒါကြောင့်အိမ်မှာပဲလုပ်တင်တယ်ဆိုပြီးတော့သူကပြောတယ်ပေါ့နော်အိမ်မှာလုပ်ရမယ့်အရာပေါ့ဒါပေမဲ့အခုထိတော့ဘာကြောင့်ဆိုလဲ review ကတော့မပါသေးဘူးပေါ့နော်အိမ်မှာလုပ်တင်တယ်လို့ပဲသူပြောတယ်ပေါ့နော်電車で化粧をする人たちにこれから会う人の前でもそうやって化粧をするのかと聞くとしないと言うတဲ့ဟုတ်နော်ဒါကြောင့်မလို့တဲ့သူကရထားထဲမှာ make up ပြင်နေတဲ့သူတွေကိုတဲ့ပေါ့နော်သူတို့တွေကိုတဲ့これから会う人の前でもအခုမြင်သွားတွေ့မယ်အခုကစပြီးတွေ့မဲ့လူအရှိမှလည်းတဲ့そうやって化粧をするအဲ့လိုမျိုးပဲ make up ပြင်ပါလားလို့မေးကြည့်လိုက်တဲ့မေးလိုက်ရင်ရှိနိုင်နဲ့မလုပ်ဘူးဆိုပြီးပြောမှာတဲ့ဟုတ်နော်ဥပမာပေါ့ထားပါတော့ကိုချင်းထားတဲ့လူပေါ့မောင်မောင်နဲ့ချင်းတယ်ဆိုလည်းမောင်မောင်နဲ့ချင်းထားတယ်သူ့ရှိမှနေ make up ပြင်ပါလားလို့သွားမင်းရင်မပြင်ဘူးဆိုပြီးတော့ပြန်ပြောမှာတဲ့အစ်ပိုးတဲ့တစ်ဖက်မှာလည်းတဲ့自分とは全然関係ない周りの乗客には化粧する姿を見られても別に構わないと言うတဲ့ပြောမယ်ပေါ့နော်တစ်ဖက်မှာလည်းတဲ့ကိုနဲ့လုံးဝမဆိုင်ဘူးဒစိမ့်နေပေါ့လုံးဝမဆိုင်တဲ့ပတ်ဝန်းကျင်ကဒီယထာစီးတဲ့လူတွေပေါ့နော်ဒီယထာစီးတဲ့လူတွေဆိုတာကတဲ့ make up ပြင်တဲ့ပုံစံမျိုးမြင်ခံရလဲမြင်လဲပဲတဲ့ထွေထူးကိစ္စမရှိဘူးလို့လည်းပြန်ပြောမှာတဲ့ဟုတ်နော်သူကပြောရပေါ့နော်အခုရထားထဲမှာပြင်နေဆိုတော့ကိုနဲ့လုံးဝခန်းခေးမရှိတဲ့လူတွေဖြစ်တဲ့အတွက်ကိုယ့်ရဲ့ပုံစံကိုမြင်လဲကိစ္စမရှိပါဘူးလို့ပြန်ပြောမှာတဲ့အဲ့ဆိုရင်これは彼女たちは周りの人たちを父兄の一部ဟုတ်နော်壁や座席などと同じだと考えているように私に感じられるတဲ့ဟုတ်နော်အဲ့လိုမျိုးကြီးဒီအပေါ်ကလိုမျိုးဆိုတာကတဲ့အမျိုးသမီးတွေကလေတဲ့ဒီပတ်ဝန်းကျင်ကလူတွေကိုတဲ့ 4K ဆိုတာကြတော့သူကမြင်ကွင်းပေါ့နော်မြင်ကွင်းထဲမှာရှိတဲ့တစိမ့်တဒေတာနံရံနေထိုင်ကုန်နေနဲ့အတူတူပဲဆိုပြီးတော့ဒီတွေးစီတယ်ပေါ့နော်အဲ့လိုမျိုးတွေးနေတာပါလားဆိုပြီးတော့ငါအတွက်တော့ခံစားရတယ်တဲ့အဲ့လိုမျိုးထင်တယ်ပေါ့နော်ခံစားရတယ်တဲ့ဒါこれは大変失礼ではないんだろうかဟုတ်နော်ဒေဝနိုင်တာတော့ကအဲ့လိုမဟုတ်လားလို့ပြောရတယ်ငါတော့အဲ့လိုထင်တယ်အဲ့ဒါကတဲ့အရန်ရိုင်းတဲ့အပြုတ်မဟုတ်ဘူးလားတဲ့ပြောတယ်ပေါ့နော်電車で化粧をするということはそういう印象を周りの人に与えていることに気づいてほしいတဲ့ဟုတ်နော်သူကအဲ့လိုရထားထဲမှာ make up ပြင်နေဆိုတဲ့အရာလေးတဲ့အဲ့လိုမျိုး insho ဆိုအဲ့လိုမျိုးပုံရိပ် impression ပေါ့နော်ပြောမယ်ဆိုရင်အဲ့လိုမျိုးအရာတွေခုနက insho ကိုအတားရဲသူဆိုတဲ့အဓိပ္ပာယ်ကဒီအရန်ရိုင်းတဲ့အရာပေါ့နော်ဒါမျိုးပြောချင်တာပဲဟုတ်ပြီနော်ရထားထဲမှာ make up ပြင်နေဆိုတာကအဲ့လိုမျိုးထင်ဟပ်စေတဲ့ပတ်ဝန်းကျင်ကလူတွေကိုအဲ့လိုမျိုးထင်ဟပ်စေတဲ့တွေးစီတယ်ဆိုတဲ့အရာလေးကိုတဲ့ခိစီတဲ့ဟိုရှိခိစခိမစနေစိတ်တတိထားမိတာကိုပြောတာပေါ့နော်ဒီမှာတော့ vet တဲ့ဟိုရှိဆိုတတိထားအဲ့လိုမျိုးလေးတွေးစီခြင်းနဲ့တတိပြုမိစေခြင်းနဲ့ဆိုပြီးတော့စာရေးသူကပြောထားတယ်ပေါ့နော်အဲ့ဆိုရင်ဒီစာပိုက်လေးကိုနားလည်မယ်လို့ထင်တယ်ပေါ့နော်တစ်ကိုဖတ်ကြည့်တဲ့အခါမှာမာဝါရီနိုဟီတိုとして見られていないように感じるからပတ်ဝန်းကျင်ကလူတွေကိုလူတစ်ယောက်အနေနဲ့မမြင်နိုင်ဘူးမြင်ခံရဘူးဆိုပြီးတွေးနေလို့တဲ့တစ်ကတရှိကိုဒီမှာလေသူကဒီစာပိုက်လေးပေါ့နော်ခါနူချိုတာချီပါမာဝါရီနိုဟီတိုနီဖူကေနိုအီချီဘူခါဘေဇာဇက်ကီတိုအိုနာဂျီဟုတ်နော်လူတယောက်လို့မထင်မဲနဲ့မြင်ကွင်းတွေကအရာတစိမ့်တရေတာထိုင်ကုန်နေပါတွေပေါ့နော်အဲ့လိုနိုင်ရန်နေနဲ့အတူတူပဲလို့စဉ်းစားစီတယ်ဆိုတဲ့အတွက်တစ်ကတော့နည်းနည်းမှန်တယ်ပေါ့နော်နှစ်ကကြတော့ခဲရှို့ဆူရူနောကမာဝါရီနိုဟီတိုနီမေးဝါကိုခါခဲတူခိုးတိုးတက်ကလာဟုတ်နော်မိတ်ကပ်ပြင်တာကဒီပတ်ဝန်းကျင်ကလူတွေကိုအနောက်ရှက်ဖြစ်စေတဲ့အပြုအမူဒါပေမဲ့ဒီစာပိုက်ထဲမှာမရေးထားဘူးပေါ့နော်မေးဝါကိုခါခဲရူကတော့ပါတယ်ဒါပေမဲ့ဒီနေရာမှာတခြားလူတွေကိုအနောက်ရှက်မဖြစ်စေပါဘူးလေဒါကြောင့်အဆင်ပြေပါတယ်လေဆိုပြီးတော့ပြောထားတာဖြစ်တဲ့အတွက်သူကအနောက်ရှက်ပေးတဲ့အပြုတ်မှုဆိုပြီးတော့စာရေးသူကထင်ပြီးလုံးဝတိတိကျကျပြောထားမှာမဟုတ်တဲ့အတွက်နှစ်ကမှားတယ်ပေါ့နော်ပါတော့ပါပေမဲ့ဒါကဒီရထားထဲမှာပြင်နေတဲ့လူတွေကအဲ့လိုမေးဝါကူတော့မဖြစ်စေဘူးဆိုပြီးအတွေးလေးကိုပဲပြောထားတယ်စာရေးသူကထင်တာမဟုတ်တဲ့အတွက်မှားတယ်သုံးကကြတော့ခိုဒီခါရာအောက်ဟီတိုနီ
対して大変失礼なことだからအခုမှတွေ့တဲ့အခုမှစတွေ့တဲ့လူအပေါ်အရန်ရိုင်းနေအခုမှစတွေ့တဲ့လူအပေါ်ဆိုတာဥမာထားပါတော့ဒီမှာတော့သူကပြောတယ်ခုမှတွေ့တဲ့လူရှိမှပြင်မာလားဆိုရင်မပြင်ဘူးလို့ပြောမယ်ဆိုတော့သူတွားတွေ့တဲ့ဂရိရက်စုခုလောက်ထားတဲ့ချိန်ထားတဲ့လူရဲ့အရှိမှပြင်မာလားဆိုရင်မပြင်ဘူးရထားထဲမှာကြတော့ကိုယ်နဲ့မသိတဲ့လူတွေမို့လို့ပြင်တာဆိုတဲ့ပုံစံမျိုးဖြစ်တဲ့အတွက်အရန်ရိုင်းနေဆိုတဲ့အပြုမူတော့ပါတယ်ဒါပေမဲ့သူကဒီဘာဖြစ်လို့ရိုင်းတာလဲဆိုတော့ဒီမြင်ခွင်းနဲ့တစိမ့်တတီတာနဲ့အတူတူပဲဆိုပြီးပြောတာဖြစ်တဲ့အတွက်ခုမှတွေ့တဲ့လူပေါ်ရိုင်းနေဆိုတာတော့သုံးမှာမဟုတ်ဘူးပေါ့နော်မပြည့်စုံဘူးပေါ့နံပါတ်၄継承する時間を節約するのは女性として恥ずかしいことだからအရန်ဒီရှက်စရာကောင်းနေတဲ့အလားပြင်တဲ့အချိန်ကိုခြုံနေဆိုတာမျိုးသမီးတယောက်အတွက်ဆိုတော့အဲ့ဒါလည်းမပြောထားဘူးပေါ့နော်မပြောထားတဲ့အတွက်နံပါတ်1ကသူကလူတယောက်အနေနဲ့မမြင်ဘူးဆိုပြီးတော့ခံစားရလို့ဆိုတဲ့အတွက်စာရေးသူကအဲ့လိုထင်တဲ့အတွက်1ကအဖြေမှန်ပေါ့နော်ဟိုက်ဒါဆိုရင်ဒီမှာစကားလုံး vocab အနေနဲ့ဆိုရင်မေးဝကိုခခဲလို့ဆိုရင်တော့အနောက်ရှက်ပေးတယ်အနောက်ရှက်ဖြစ်စေတယ်လို့ပြောပြီးတော့ဖူကိုင်းနာဆိုရင်စိတ်မသက်သာရဖြစ်တာမျိုးပြောတယ်နောက်တစ်ခုကကျတော့စဘေကိဒေဝနိုင်ဆိုရင်မလုပ်သင့်ဘူးစုရုခါရီစုရုဘေကိဒေဝနိုင်ရူကထဲထဲမထဲထဲရတယ်ပေါ့နော် optional ပဲဆိုတော့စုဘေကိဒေအားလို့ဆိုရင်တော့လုပ်သင့်တယ်မလုပ်သင့်ဘူးဆိုတော့စုဘေကိဒေဝနိုင်လို့သုံးတယ်အင်းရှော့အတားရတုဆိုရင်အဲ့လိုမျိုးထင်ဟပ်စေတယ်ပုံရိပ်ကိုပေးစေတယ်ဆိုတော့ပြောအဲ့လိုမျိုးခံစားရစေတယ်ကွာအဲ့လိုမျိုးပြောတာပြီးရင်နောက်တစ်ခါကျတော့ ikan boni မှာဆိုရင်ね ikan を言っている本はイカのようにボンマスの本が多いတဲ့ဒီအတွေးအမြင်ကိုပြောတဲ့စာပိုက်တွေမှာဆိုရင်အောက်ဖော်ပြထားပါဒီစာကြောင်းနောက်ဆုံးမှာပေါ့နော်စာကြောင်းဒီလိုမျိုးစာကြောင်းနေနဲ့အဆုံးသတ်တဲ့စာကြောင်းမျိုးတွေများပါတယ်တဲ့ဘက်ခီတဲ့အာရုဘက်ခီတဲ့ဝနိုင်လှုပ်တဲ့နဲ့မလှုပ်တဲ့ဘူးဆိုပြီးတော့ဒါသူ့အတွေးပေါ့နော်ဒါမျိုးကလှုပ်တဲ့နဲ့ဒါမျိုးကမလှုပ်တဲ့ဘူးပြီးရင်စုရုဟီဆိုယောကအာရုလှုပ်ဖို့လိုအပ်တယ်ဒီလိုမျိုးတိဖို့လိုအပ်တယ်ဒါမျိုးပေါ့နော်ရေးဖို့လိုအပ်တယ်ဒါမျိုးပြောတယ်နောက်ခေတ်ကနာနိုင်မလုပ်လို့မရဘူးအစားရှိတဲ့ဟာမျိုးတွေလာပါတယ်တဲ့ရှိကံမွန်းတိုင်းတဲ့ကစကီနောယောနီခန်းကရောတဲ့ဆောင်းမီးဝဲမီးကွန်းမှာတော့1နှစ်3နဲ့စဉ်းစားတယ်ပေါ့နော်နံပါတ်1ကနာနီနီစီတဲ့ခါခါတဲ့တာမွန်တို့ကဒီဘာနဲ့ရေးထားလဲအခုစာပိုက်ဆိုရင်ဒါရထားထဲမှာမိတ်ကပ်ပြင်နေတယ်ဒူတွေအကြောင်းရေးထားတာပေါ့နော်ဒါလှုပ်တင်တဲ့အကြောင်းပေါ့နံပါတ်2ကကြတော့ဟိရှာနော့ရှုချောဝါနာနီကစာရေးသူရဲ့အခိုင်မှာလုံးဝ highlight လုပ်ပြီးပြောချင်တာဘာလဲတဲ့ဟုတ်ပြီနော်ဒီစာရေးသူ highlight လုပ်ချင်တာကြတော့ဒီရထားထဲမှာ make up မပြင်သင့်ဘူးငါတို့ရှိစရေးဖြစ်တယ်ဆိုတာလေးကိုတော့တတိထားမိစေခြင်းနဲ့ဆိုတာကို highlight လုပ်စေခြင်းနဲ့ချောနော်ဒီယူပါတဲ့ဟုတ်နော်ဒီလိုမျိုး highlight လုပ်ရတဲ့အကြောင်းရင်းကဘာကြောင့်လဲဆိုတော့ခုနကပြောလို့စကားချင်းသူတို့တွေးမဲ့သူဆိုရင်တော့ပြင်မှာမဟုတ်ဘူးဒါရက်ထားတဲ့သူတွေကမတိတဲ့သူဆိုပြီးတော့သူဒါလောက်တာပေါ့နော်ဒါကြောင့်မို့လို့ရိုင်းနေဆိုတဲ့ပုံစံမျိုးပြောထားတာပေါ့နော်ဒါကြောင့်နိုင်ရှင်ကြည့်မယ်ဆိုရင်ခုနိုဘွန်ရှော့တဲဝါအီကနောယောနီနာလူဖြစ်သွားတယ်တဲ့နံပါတ်1ကဒန်ရှာတဲဝါဂျော်စီနော့ခေရှော့နီစီတဲပေါ့နော်ရထားထဲမှာမိတ်ကပ်ပြင်တဲ့အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ရေးထားတဲ့အကြောင်းအရာနံပါတ်2ကခေရှော့ဝါဒန်ရှာတဲစရုဘေကီတဲဝါနိုင်စရုဘေကီတဲဝါနိုင်မယ်ပြောစဘေကီတဲဝါနိုင်မယ်ပြောအတူတူပဲပေါ့နော်ရထားထဲမှာမပြင်သင့်ဘူးနံပါတ်3ခေရှော့စရုဟီတိုဝါမိတ်ကပ်ပြင်တဲ့သူအနေနဲ့ဆိုရင်ဂျီဝွန်တိုခန်ခီနိုင်တန်းနေနီမီရတဲ့တေမို့ခါမာဝါနိုင်တိုအီကိုနဲ့မတိတဲ့သူမဆိုင်တဲ့သူတွေကိုကြည့်လဲကိစ္စမရှိဘူးဆိုပြီးပြောတယ်ပေါ့နော်အဲ့လိုမျိုးပြောလိုက်တာကမာဝါရီနိုဟီတိုမှုရှိလောက်လိုက်တာအဲ့တော့လုံးဝနဂလက်လောက်လိုက်တာကိုယ့်ရဲ့ပေါင်းရင်းစင်ရလူတွေကိုလုံးဝမရှိတယ်လို့ကိုသဘောထားပြီးတော့နဂလက်လောက်ထားဖြစ်တဲ့အတွက်ဟီတိုတိုစတဲ့ခံရတဲ့တိန်နိုင်နဲ့လူတယောက်အနေနဲ့မစင်စားဘူးပေါ့နော်အကြောင်းမို့လို့ချစ်စရေအရန်ရိုင်းနေခုနိုယောနာအင်ရှော့မာဝါဒီနီအတာရဲ့တဲ့ဤလိုအဲ့လိုမျိုးရိုင်းနေဆိုတာကိုဒီလိုမျိုးပေးတယ်ပေါ့နော်ဖြစ်စေတယ်ဆိုတာကိုဒီလေးထားမိစေခြင်းနဲ့ဆိုပြီးတော့ရေးထားဖြစ်တဲ့အတွက်ဒီikan bon လေးကိုလည်းသိမယ်လို့ထင်တယ်ပေါ့နော်ဒါရှိအကြံပေးချင်တာကဒီလိုမျိုးikan bon တွေကိုဖြည့်တဲ့အခါမှာကိုယ့်ရဲ့စံနာအလိုက်ရွေးတာမဟုတ်ဘဲနဲ့လေစာရေးသူဟာဘယ်လိုပေါ့နော်ဒီလိုဒေဝနိုင်တာတော့ကတို့အိုမိုဦးခန်းကြီးရတဲ့သူဒါမျိုးလေးပါတဲ့စာကြောင်းလေးကိုပဲဖြည့်ပြီးတော့ highlight လုပ်ပြီးတော့ဖတ်တင်တယ်လို့ထင်တယ်ပေါ့နော်はいじゃあお疲れ様でしたပေါ့နော်また明日じゃあね